အားလုံးမင်္ဂလာပါနော်ဒီနေ့ကျွန်တော်မိတ်ဆွေတွေကိုကျွန်တော်ဒီအိမ်သုံးပန်ကားတစ်ခုနဲ့မိတ်ကျွန်တော်တို့ဤပညာမျှဝေပေးမယ်နော်ကျွန်တော်ဒီအိမ်သုံးပန်ကားတွေကျွန်တော်တို့အခုအများဆုံးပြက်လေးရှိတယ်ပြက်လို့ရှိလို့ရှိရင်တော်တော်များများကလွန့်ပစ်လေးရှိရပါတော့လွန့်ပစ်တာပဲဖြစ်ဖြစ်ကျွန်တော်ပြင်ဆိုင်ပို့တာပဲဖြစ်ဖြစ်ကိုယ့်ဘာသာကိုလှုပ်လို့ရတဲ့နည်းလေးပေါ့နော်ဒီကောင်ကကျွန်တော်တို့အရင်ဆုံးကျွန်တော်တို့ပန်ကားတွေကိုကျွန်တော်စစ်မယ်ဆိုရင်အရင်ဆုံး plug တွေကိုကျွန်တော်စစ်မယ်မီးဝင်နေမဝင်နေကျွန်တော်ပထမဆုံးစင်းနဲ့စစ်မယ်ပြီးလို့ရှိရင်ကျွန်တော်အတွင်းထဲမှာကျွန်တော်ဖြုတ်ကြည့်မယ်ဒီကောင်တစ်ခုချင်းတည်းကျွန်တော်ဖြုတ်ကြည့်မယ်ဝါယာ loose ဖြစ်လားမဖြစ်လားโอเคပြီးလို့ရှိရင်ကျွန်တော်တို့ကဒီကောင်ဒီပန်ကားတွေမှာအများစုပါလေးရှိရကျွန်တော် capacitor တွေကျွန်တော်ပါလေးရှိရပါတော့ကျွန်တော် capacitor တွေပါကျွန်တော်တို့တိုင်းတက်ပြီးကျွန်တော်စစ်ကြည့်မှာပေါ့နော်ကိုယ့်ဘာသာကိုပြင်လို့ရှိရင်ပတ်စံနေချင်းလေးကုန်ပြီးကျွန်တော်အိမ်သုံးပန်ကားပြန်သုံးလို့ရတဲ့နည်းလေးပေါ့နော်ကျွန်တော်လောလောဆယ်ဒီပင်တရားလေးကျွန်တော်ချင်းမျှဝေပေးမယ်နော်ကျွန်တော်ဒီအခုဒီပန်ကကျွန်တော်ဒါမလဲတော့ဘူးပေါ့နော်တစ်ချက်ဒီကောင်လဲတယ်တစ်ချက်ဒီကောင်မလဲတော့ဘူးပေါ့နော်လုံးဝခိုင်ကြလို့ရှိရင်ဒီကောင်ထလဲမယ်ပုံစံမျိုးပေါ့နော်โอเคဒီကောင်ဒါနေရန်ကပ်ပန်ကပေါ့နော်โอเคဒီကောင်ကျွန်တော်အခုမီးဖွင့်ကြည့်မယ်နော်โอเคကျွန်တော်မီးဖွင့်လိုက်မယ်โอเคဒီကောင်မလဲဘူးနော်ဒီကောင်ကျွန်တော်ထွေးကြည့်မယ်ထွေးကြည့်မယ်ဒီကောင်ဝတ်တာတမ်းပဲကြားရတယ်ဒီကောင်မလဲဘူးဒီကောင်โอเคအဲ့ဆိုလို့ချင်းကျွန်တော်တို့ကဒီကောင်ကျွန်တော်ချက်ဖွင့်ကြည့်မယ်ထဲမှာเนาะဒီကောင်ကျွန်တော်ထဲမှာဖွင့်ကြည့်မယ်ပြီးလို့ရှိရင်ဒုတိယဆင့်နေရကျွန်တော်ဒီကောင်လေးကိုဖတ်များစုတော့တော်များဒီအိမ်သုံးပန်ကားတွေတုံးလို့ရှိရပါတော့နောက်တစ်ခုအိမ်သုံးပန်ကားတွေခဏခဏပြတ်တယ်ပြီးလို့ရှိရင်တို့လွန့်ပစ်တာများလွန့်ပစ်ကြတယ်နောက်တစ်ခုဝယ်တယ်โอเคပါနော်ကျွန်တော်ဒီဥစ္စာလွန့်ပစ်စရာမလိုဘူးပေါ့နော်ခိုင်ကြရင်တော့ jump ဖြစ်တာရှိတယ်ခိုင်ကြလို့ရှိရင် capacitor လောင်တာရှိတယ်ခိုင်ကြရင်ဖြူပြတ်တာရှိတယ်โอเคဒါလေးတွေကျွန်တော်စစ်ကြည့်ပါတော့အရင်ဆုံးပြင်ဆိုင်မပို့ဘဲနဲ့လည်းအရင်ဆုံးစစ်ကြည့်ပါတော့ဒီကောင်နေကျွန်တော်ဒီကြားနဲ့တိုင်းကြည့်လို့ရတယ်เนาะကျွန်တော်ဒီမှာ capacitor တွေကျွန်တော်တိုင်းမယ်ပြီးလို့ရှိရင်ကဲလို့ capacitor ကောင်းခဲ့ဆိုရင်တော့ကျွန်တော်ဒီ coil ကိုကျွန်တော်တိုင်းကြည့်လို့ရတယ်ပေါ့เนาะ coil ကောင်းမကောင်းโอเคเนาะကျွန်တော်ဒီကောင်ကိုကျွန်တော်အများကြီးကြည့်ရတာဒီကောင်က capacitor ကျွန်တော် capacitor တွေကျွန်တော်တို့ capacitor လောင်လို့ရှိရင်လည်းဖြစ်တတ်တယ် capacitor လောင်လို့ရှိရင်ကျွန်တော်ဒီပန်ကားတွေမလဲတော့ဘူးပေါ့เนาะโอเคပြီးလို့ရှိရင်ဒီမှာ capacitor လေးပါတယ်ပေါ့နော်ဒီကောင်မှာဒီကောင်မှာ capacitor ပါတယ်ဒီ capacitor ဘယ်လောက်လဲဆိုတော့ 1.5 microfarad ပေါ့နော်ဒီမှာ 1.5 UF microfarad okay ကျွန်တော်ဒီ capacitor လေးကိုကျွန်တော်စစ်ကြည့်ပါနော်ကျွန်တော်ဒီ fuse တွေစစ်မယ်ကျွန်တော်ပထမဆုံးစစ်နေတယ်ကျွန်တော်ဒီကောင်ကိုကျွန်တော် fuse စစ်ပြမှာနော် fuse ချက်စစ်ကြည့်လိုက်မယ်ကျွန်တော်တို့ okay ပထမဆုံးစစ်နေတယ်ဒီကောင်ကိုကျွန်တော် fuse စစ်မယ်နော်ကျွန်တော်တကယ်လို့ဘန်ကလုံးမလဲတော့တာဖြစ်ဖြစ်ဟာဆိုပထမဆုံးစစ်နေတယ်ကျွန်တော်တို့ဒီထဲမှာဒီ plat ထဲမှာကျွန်တော်ဒီ fuse လေးကျွန်တော်တစ်ချက်စစ်ကြည့်မယ်เนาะဒီမှာ fuse လေးရှိတယ်ကျွန်တော် fuse လေးကိုမီတာနဲ့ကျွန်တော်တစ်ချက်စစ်ကြည့်မယ်မီတာကိုပါစင်မှာထားမယ် okay fuse ကောင်းမကောင်းရင်စစ်မယ်เนาะဒီကောင်ကျွန်တော်မီးလုံးမဝင်ဘူးဆိုလို့ရှိရင် fuse စစ်မယ် okay ဒီကောင် fuse ကောင်းတယ်เนาะဒါဆိုလို့ရှိရင်ဒီ fuse ကောင်းတယ်โอเคကျွန်တော်ဖြူပြန်တက်လိုက်မယ်โอเค
ပြီးလို့ရှိရင်ကျွန်တော် capacitor ကျွန်တော်ဖြုတ်မယ်ကျွန်တော်ဒီမှာ capacitor ကျွန်တော်ချက်ကြည့်မယ်နော်ကျွန်တော်တို့အရင်ဆုံး motor ကိုမတိုင်းဘဲနဲ့ကျွန်တော်တို့အရင်ဆုံးဒီမှာဖြူစင်မယ်စစ်ပြီးလို့ရှိရင်ဒုတိယဆင့်နဲ့ကျွန်တော်ဒီမှာ capacitor ကိုကျွန်တော်တို့ကြည့်မယ် capacitor လောင်လို့ရှိရင်လည်းဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ capacitor ကျွန်တော်တို့ voltage ကြော့ဝိုင်းလည်းကျွန်တော်တို့ဒီကောင် layer အားနှီးသွားတာရှိရယ်နော်ဟိုသူ capacitor ကျွန်တော်တို့ဒီမှာသူက2 microfarad ရှိမယ်ကျွန်တော်တိုင်းလိုက်လို့1 microfarad လောက်ပဲရှိမယ်ဆိုလို့ရှိရင်လည်းသူ voltage ချော့ကြသွားလို့ရှိလို့ရှိရင်လည်းကျွန်တော်တို့ဒီကောင် layer အားကျွန်တော်တို့ဘယ်လိုပြောမလဲ layer အားရော့သွားတာရှိရပါတော့လဲမယ်လဲလိုက်မလဲလိုက်ပြီးလို့ရှိရင်လဲတာတော့ချော့ကြသွားတယ်ပေါ့နော်ဒီလိုပုံစံမျိုးလည်းရှိရပါတော့အဲ့တော့ကျွန်တော်တို့ကအဲ့လိုဘိုးအားရော့သွားပြီဆိုလို့ရှိရင်လည်းဘိုးလေးရော့သွားရင်ဒီကောင်ရော့သွားပြီဆိုလို့ရှိရင်လည်းလဲပေးလိုက်တာကောင်းတယ်ပေါ့နော်โอเคနောက်တစ်ခုက capacitor ကျွန်တော်တိုင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါအောင်ဖြုတ်ပေါ့နော်ဒီကောင်ဖြုတ်လိုက်ရင်းဆုံးကျွန်တော်တို့ဖြတ်လိုက်ပေါ့နော်ဒီမှာတက်နေနဲ့ကျွန်တော်တို့တိုင်းရအဆင်မပြေဘူးเนาะအဲ့တော့ကျွန်တော်ဒီကောင်ဖြုတ်မယ်ဖြုတ်ပြီးလို့ရှိရင်အခုဒီ capacitor နှစ်ခုကိုကျွန်တော်တိုင်းမယ်ဆိုလို့ရှိရင်အရင်ဆုံးကျွန်တော်ဒါဆောင်းမီးဖွင့်ထားတဲ့အတွက်အရင်ဆုံးဒီ capacitor လေးနှစ်ခုကိုကျွန်တော်တို့ဒီလိုမျိုး short တိုက်လိုက်เนาะ short တိုက်လိုက် okay ဒီလို short တိုက်လိုက်ပြီးသွားပြီဆိုမှဒီကောင်လေးတိုင်းပါเนาะ okay เนาะcapacitor time ဆိုလို့ရှိရင်ကျွန်တော် clamp meter နဲ့ time ဆိုလို့ရှိရင်ဒီမှာသူ microfarad ဒီမှာဟိုလေးရှိရเนาะဒီကောင်လေးထွက်လာတဲ့အချိန်မှာကျွန်တော်တိုင်းလို့ရပြီเนาะ okay เนาะဒီကောင်ဒီကောင်ကျွန်တော်တိုင်းကြည့်မယ်ဒီကောင်တက်လားဒီကောင် capacitor short ဖြစ်နေရပါတော့ဒီကောင်နံပါတ်တွေမမှန်တော့ဘူးသူ့မှာ 1.5 U ပဲရှိတယ်ဒါပေမဲ့ဒီကောင်ကအမျိုးပြနေရပါတော့ဒီကောင် okay နော်အဲ့တော့ကျွန်တော်မှာ account တစ်ခုကျွန်တော်ယူပြမယ် okay ဒီကောင်တစ်တစ်ခုပါနော် okay ဒီတစ်တစ်ခုကိုကျွန်တော်တိုင်းပြမယ်နော်ဒီကောင် block ရှိမလဲဆိုတော့ဒီမှာကြည့်နော်ဒီမှာရေးထားတယ်1.5 microfarad okay ကျွန်တော်ဆက်တိုင်းကြည့်မယ်เนาะဒီကောင်ဒါကောင်းတဲ့ကောင်လား okay ဒီမှာ 1.5 microfarad ရှိရเนาะ 1.5 okay မြင်ရလားမသိဘူးเนาะကျွန်တော်အနောက်မှာထားမမြင်အောင်တယ်ကျွန်တော်ဒီမှာထားပြအောင်เนาะokay เนาะကျွန်တော်ပြန်တိုင်းပြအောင်เนาะokay 1.5 microfarad ဒီကောင်မှန်တယ်เนาะဒီကောင်ကောင်းတယ်စနက်ကောင်မကောင်းတော့အဲ့တော့ကျွန်တော်ဒီကောင်နဲ့ကျွန်တော်ဆက်လဲလိုက်မယ်ပေါ့เนาะဒီကောင် okay ကျွန်တော်ပန်ကားရတယ်အများစုကိုရတယ်ကိုပြင်လို့ရတယ်ပေါ့เนาะရမ်းလွယ်ကူပါတယ်เนาะရမ်းယူရှင်းပါတယ်လွယ်ကူယူရှင်းပါတယ်เนาะ okay ကျွန်တော်ဒီကောင်ကိုဒီမှာတက်လိုက်စနမလဲတဲ့ပန်ကအခုကျွန်တော်ဒီကောင် capacitor လေးလဲလိုက်လို့ရှိရင်ဒီကောင် confirm တရားရခိုင်တော့ကျွန်တော်တို့လဲဖို့မရတယ်ပေါ့နော်ချင်းတီပါတော့ okay ကျွန်တော်ဒီကောင်မတက်ခင်ကျွန်တော်ဘုံ plug ထိုးပြီးကျွန်တော်စလိုက်မယ်နော်okay ကျွန်တော်မီးဖွင့်ကြည့်မယ်နော် okay good okay ကျွန်တော်ပြန်ပိတ်ပြမယ်နော် okay okay ကျွန်တော်တို့
ဒီ capacitor လေးတစ်ခုကြောင့်ကျွန်တော်တို့ဒီပန်ကတစ်ခုလုံးလွှတ်ပစ်เสียမလို့ဘူးပေါ့နော်ဒီကောင်လေးတစ်ခုကဒါဈေးပေါ်ပါတယ်နော်မြန်မာငွေနဲ့ဆိုဒီကောင်ဘလောက်ရှိမလဲကျွန်တော်ထင်တာတော့မြန်မာငွေနဲ့ဆို4-5တောင်တော့ရှိမယ်လို့ထင်တာပဲနော်ဒီကောင်လေးတစ်ခုကဈေးပေါ်ပါတယ်နော်โอเคအခုဒီကောင်လေးပြတ်တာကြောင့်ကျွန်တော်တို့ဒီပန်ကမလဲတာပေါ့နော်လဲလိုက်မလဲလိုက်ဖြစ်တာလို့โอเคနော်โอเคအခုဒီကောင်ကျွန်တော်လဲလိုက်တဲ့အတွက်ဒီကောင်ဆင်ပြေသွားပြီโอเคနော်ဒီလောက်ဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတွေနားလည်သဘောပေါက်မယ်လို့ထင်ပါတယ်เนาะကျွန်တော်ဒီကောင်ပြန်တက်လို့ရှိရင်ကြာသွားမယ်เนาะကျွန်တော်ဒီလောက်နဲ့ပဲကျွန်တော်ရက်လိုက်မယ်เนาะအားလုံးပဲဒီနေ့တော့ဒီလောက်ပါပဲเนาะဘိုင်ဘိုင်ပါလို့